ကျွန်တော်အဝင်ထွက်ပါကျွန်တော်အဆိုရင်တော့ဒီအားလုံးတစ်ချမ်းလေးရမြားစီစဉ်ရဲ့ပြီးတော့ကျွန်ဖူးမကန်ဆေးမှာဆိုလဲကျွန်ဟင်းလျာတွေအများကြီးကိုတင်ဆက်ပြသပေးခဲ့ပါတယ်တေးစ်ဝင်းဒိုး 101 စီစဉ်မှာဆိုရင်လဲဟင်းလျာတစ်ချက်ပြီးတော့မှတင်ဆက်ပေးခြင်းတာရှိပါတယ်ဟုတ်ကဲ့စတက်ဖရိုင်းဆိုတော့ကျွန်တော်တို့ကပေါ်မီစီတွေကိုအစင်းသင်းပြင်ထားလိုက်မယ်ဆော့စ်တွေရဲ့အရသာအားလုံးအစင်းသင်းပြင်ထားလိုက်မယ် ပြီးတော့တဲဟုတ်ကြမီးပြင်းပြင်းလေးနဲ့ပေါ်မီစီတွေအားလုံးထည့်မယ်ပြီးတော့မီးပြင်းနဲ့မှကျွန်တော်တို့လှိမ့်မယ်ပြီးတော့ဆော့စ်တွေထည့်မယ်ရသာတွေထည့်မယ်နောက်ဆုံးမှာကော်ရီလေးထည့်ပြီးတော့မှချက်ရတယ်ဟင်းလေးကဒီလေးပဲဖြစ်ပါတယ်ဗျာသူကဆိုရင်တော့ဒီကလေလူဝတ်တာဆိုရင်တော့မီးပြင်းပြင်းဂတ်ပို့လိုပါမယ်ပြီးရင်တော့ကျွန်တော်တို့ဝတ်ပေါ်နော် fry pan တစ်ခုလိုပါမယ်ဒါလေးထဲမှာကျွန်တော်တို့ကမီးပြင်းပြင်းနဲ့ထည့်ပြီးချက်ရမှာပါဟုတ်ကဲ့အဲ့ဒီထဲမှာဆိုရင်ကျွန်တော်တို့ဒီ stir fry အောင်ဆိုရင်တော့ရေစုံကျွန်တော်တို့အသားတွေပါတယ်ကိုပြင်တဲ့အခါမှာဆိုရင်အသားကကျွန်တော်ပြင်သေးရကျွန်တော်ကျွန်တော်တုံးလေးနီးလောက်ရှိပါတယ် slightly လေးမယ်ပြီးတော့အတုံးလေးလေးမယ်ပြီးတော့ကျွန်တော်အသားမို့လေအတုံးလိုက်တွေကိုပဲကျွန်တော်ထည့်ပြီးတော့မှကြော်တာတနည်းပါပြီးနောက်တစ်ခုကကျွန်တော်ထည့်ဦးထဲမှာတင်ထည့်ပြီးတော့မှပြန်ပြီးတော့မှချက်တဲ့တနည်းနောက်တစ်ခုကကျွန်တော်ထည့်ဦးထဲမှာတင်ထည့်ပြီးတော့မှစီးတက်ပြီးတော့မှလှိမ့်တဲ့တနည်းသုံးနည်းရှိကြပါတယ်တော်တော်များများကကျွန်တော်အဲ့သုံးနည်းကိုအဓိကထားအခြေခံပြီးတော့မှချက်တာဖြစ်ပါတယ်ခုမှပြရမယ်
ဒါဆိုရင်တော့ကျွန်တော်တို့ဒါရိုးရိုးရှင်းရှင်းလို့လည်းပူနေချသလိုရနေလေးပဲဖြစ်ပါတယ်စတရိုင်းနည်းတွေကျွန်တော်တို့ကပြင်ဆင်တဲ့အခါမှာဆိုရင်အချိန်ကလည်းတိတ်အကြာကြီးပေးစရာမလိုပါဘူးဗျအချိန်ကကျွန်တော်တို့ဒီမှာပါဝင်ပစ္စည်းအားလုံးကလည်းအစင်းနေရှိနေမယ်ဆိုရင်သူကရှင်းမင်းကနေဆက်မင်းကြားဆိုရင်ဟင်းလျာတစ်ခုပါထွက်လာမှာဖြစ်ပါတယ်ပြင်ဆင်ချိန်လေးရဆိုရင်လည်းငါးမိနစ်၆မိနစ်
ဒီနေ့ကျွန်တော်တို့ဟိုင်းလီယာဆိုရင်ပုံပုံနွေးနွေးနဲ့ဆော့စ်ကလည်းရှိနေပုံပုံနွေးနွေးရှိနေပဲဆိုရင်ဒီဟိုင်းလီယာစားရခါမှာအရသာတကယ်ရှိပါတယ်အဲဒီစတက်ဖန်နီးတွေကဟိုင်းလီယာအေးသွားပြီဆိုရင်တော့စားရခါမှာအရသာတော်တော်လေးကြာသွားပါလိမ့်မယ်ဟောဆိုသူကဘီဘီဘီနဲ့ချက်ထားတာဖြစ်တဲ့အတွက်ကြောင့်သူကသူ့မှာအရသာအားလုံးအချိန်မှာပေါ်လွင်နေပါတယ်အနံ့တွေအတွက်ပြီးအနံ့လေးနဲ့မွေးနေ
င်အသားရတာတသက်အသီးရတာတသက်ဖြစ်သွားမယ်ဆိုရင်တော့စားသမှုကောင်းမယ်နေဖြစ်နေပါလိမ့်မယ်ဗျာ။ဒါကြောင့်မီးအချိန်စားကိုလည်းမူတည်ပြီးတော့မှတောင်းရမယ်ဆိုရင်သူကတောက်လျှောက်ကြီးမီးအပူကြီးနဲ့တောက်လျှောက်ချက်နေစရာမလိုပါဘူး။ဥပမာဘယ်လိုပြောလဲဆိုရင်တော့ကျွန်တော်ချိုးချင်းကြော်တဲ့ပုံစံမျိုးလေးပါ။ချိုးချင်းကြော်ဆိုရင်တော့အသားလေးကိုထည့်ပြီးတော့မှကော်မွန်လေးနဲ့ကြက်ဦးနဲ့ကတ်ပြီးတော့မှကြော်လိုက်မယ်။အသားလေးပြန်ဆက်ထားမယ်။ပြီးတော့အကုန်လုံးပြန်ပြီးတော့မှစီးသက်မယ်။စီးသက်တဲ့အချိန်ကျတော့မီးပြင်းသုံးလို့ရပါတယ်။ပြီးတော့ sauce တိုက်ခံဒီမှာဆိုရင်သူကမီးလိုပြန်ပြီးတော့မှ short ပေးရတယ်။ short ပြီးတဲ့အခါမှာ sauce ကိုထည့်လိုက်မယ်။ရေလေးထည့်ပြီးတော့ sauce ကိုပြန်ပြီးလှိမ့်ပေးရတယ်။အလှိမ့်တဲ့အခါမှာသူကချိုးချင်းကြော်ရဲ့အနံ့အရသာအချိုရဲ့အချင်းလေးရဲ့ပြီးတော့သူ့ရဲ့နောက်ပြီးတော့မှုရဲ့အနံ့လေးကထွက်လာပါလိမ့်မယ်ဗျာ။အဲ့ဒီခါကျတော့မှနောက်ဆုံးချက်ငန်ကြီးတော့မှဘီယိုပြန်တင်ပြီးတော့မှဒီဥတဲ့မှာဒီငါချက်တော့တော်ပြီးတော့မှပကံနဲ့ထည့်လိုက်မယ်ဆိုရင်ရပါပြီ။ကဲအဲ့လိုမျိုးမီးလေးချိန်ပေးဖို့လည်းလိုပါတယ်။နောက်ချိုးနီးတွေကကျတော့ကျွန်တော်ဒီပန်းအမဲသားနဲ့ပန်းကေးဘွားဒီမှာဆိုရင်တော့တောက်လျှောက်မီးအပူပေးထားလို့ရပါတယ်။ဘာလို့ဆိုတော့ तू ကအသီးနှံတွေကကျတော့မကြရသေးတဲ့အစိမ့်တွေဖြစ်တယ်။ပြီးတော့ထည့်တဲ့ sauce တွေကလည်းအိုးသိပ်မကတ်တဲ့ sauce တွေသုံးထားဖြစ်တဲ့အတွက်ကြောင့် तू ကထည့်တဲ့ခါမှဆိုရင်လည်းသိပ်မကတ်တော့ဘူးအနံ့လည်းမှုပြီးထွက်လာမှာဖြစ်ပါတယ်ဗျာ။ပြီးတော့ stir fry နီးတွေကိုကျွန်တော်ကြော်တဲ့ခါမှဆိုရင်လည်းကျွန်တော်โอเกมูยาตาอนันยาตายาออกဆိုပြီးတော့လဲမီးပေါ်မှာအကြာကြီးကျွန်တော်တို့ထည့်ပြီးတော့လဲတော့နေစားမလို့ဟောဆိုတော့အရန်အကြာကြီးထားမယ်ဆိုရင်လဲသူကမီးအရန်ပြင်းတာဖြစ်တဲ့အတွက်ကြောင့်အသီးနံနဲ့အမွှေးနံနေရဲ့အရာသာတွေကလဲပြည့်ပြီးပျောက်သွားမယ်ဆိုရင်တော့စားလို့မကောင်းပဲနဲ့ဖြစ်နေပါလိမ့်မယ်အဲ့တော့သူကအချိန်စားလေးလဲလိုတယ်မီးချိန်စားလဲလိုပါတယ်ပြီးတော့ဒေဝမှာတော့တဲ့အနေထားလေးကလဲလိုပါသေးတယ်ဗျာပြီးတော့ချိုးပါကြတော့ကျွန်တော်ရှိပါသေးတယ်ဒေဝမှာကျွန်တော်မီးတောက်တာအရန်ကြိုက်တယ်ဆိုပြီးတော့သူကစီရီအများကြီးထည့်မယ်ပြင်ချိုင်းစုပိုင်းအများကြီးသုံးပြီးမီးအရန်တော့ပြန်နေတယ်ဘာဖြစ်သွားမယ်ဆိုရင်တော့မီးကူးနှမ်းထွက်သွားမယ်ဆိုရင်လဲဒီဟင်းကသလုံးမကောင်းမနေဖြစ်နေပါလိမ့်မယ်ဗျာ။မြောက်ဘက်ပြန်စတေဖရက်မှာကျွန်တော်သုံးမယ်ဆိုရင်စီတက်တဲ့ခါမှာဆိုရင်ကြက်သွန်ပြူတို့ဂျင်းတို့ကြက်သွန်နီတို့ပြီးရင်တော့နောက်တစ်ခုကျွန်တော်ငြုတ်သီးလေးပါလေးထည့်တယ်ငြုတ်သီးကြောက်လေးထည့်မယ်ဒီငြုတ်သီးချီလီဆော့စ်တွေပါထည့်ပြီးသုံးတာမျိုးတွေရှိပါတယ်။ဒါမျိုးလေးရတယ်ကျွန်တော်စီတက်တဲ့ခါမှာဆိုရင်သူ့ရဲ့အနံ့ရသာကိုလည်းပို့ပြီးမှပေါ်တင်စေမှာဖြစ်ပါတယ်။နောက်တစ်ခုကကျတော့ကျွန်တော်ဒီမှာဆော့စ်တွေသုံးတဲ့ခါမှာဆိုရင်လည်းသူကစတေဖရက်မှာဆိုအဓိကကျတဲ့ဆော့စ်တွေကအများကြီးရှိတယ်ဆိုပေမဲ့လည်းကျွန်တော်ဒီမှာတော်တော်များများသုံးကြတာကျတော့ချိုးချင်းကျော်တဲ့ဆော့စ်ရှိမယ်။ QC ပဲငက်ပြိုင်ချီပဲငက်ပြိုင်အနောက်ပြီးရင်တော့ကျတော့ပဲငက်ပြီးတို့ပြီးနောက်တစ်ခုကကျတော့ပဲငက်ပြီးချင်းစားတို့ပြီးငေးုံနှစ်တို့ဒါမျိုးလေးပဲသုံးတာများပါတယ်ဗျ။အများသောဖြင့်တော့ကျွန်တော်ဒီ self friend ဒီမှာသုံးတာကျတော့ QC တို့ပဲငက်ပြိုင်ချီပဲငက်ပြိုင်အနောက်နေဆိုရင်တော့ကျွန်တော်ဟင်းလျံတော်တော်များများကိုကျွန်တော်ထုတ်လို့ရပါတယ်။ပြီးနောက်ဆုံးမှဆိုရင်ကျွန်တော်တို့စီမွေးသုံးတာတွေလည်းရှိပါသေးတယ်။စီမွေးကကျတော့နည်းနည်းလေးပဲသုံးရတာပါ။တော်တော်များများကစီမွေးနဲ့မွေးခြင်းလို့ဆိုပြီးတော့ထင်းမစားတစ်ဖိတ်စုံတစ်စုံစာတော့ထည့်လိုက်မယ်ဆိုရင်တော့မှသူကစီမွေးအနံ့အရန်ပြင်းသွားမယ်ဆိုရင်ဟင်းလျံရဲ့အနံ့အရသာကိုလည်းပြောင်းသွားစေပါတယ်။အဲ့တော့စီမွေးလေးကအနံ့လေးထွက်လာရင်တော့ပဲသုံးရမှာပါ။နောက်တစ်ခုကကျအမွှေးနဲ့သုံးမဲ့ဟာတစ်ခုကကျတော့တေးဦးနန်းနန်းတို့နန်းနန်းပင်
ကျတော့မိတ်ပင်စိန်ဒါမျိုးလေးတွေကနောက်ဆုံးမှထည့်ရတာပါစားရတဲ့ထည့်တဲ့မဲ့ဆိုရင်တော့မိအရန်ပြင်းနာဖြစ်တဲ့အတွက်ကြောင့်အရွက်တွေအရန်နွမ်းသွားမယ်သူ့ရဲ့အပွင့်နဲ့နေရာလေအပူနဲ့ထိတဲ့ခါမှာဆိုရင်ကြားရတဲ့ခါကျပျောက်သွားရဲဆိုရင်လည်းဒီဟင်းလေးရဲ့အရှားသာလည်းမပေါ်လင်းတော့မဖြစ်နေပါလိမ့်မယ်အဲ့တော့ဆယ်ရန်ဒီလေးရဆိုရင်ကျွန်တော်တို့ဒီတန်းကြီးလိုက်တဲ့ဆိုရ
me, TOC le pa me, nyu ti chao le pa me, na ru kwa cha ro mong la u ni pa me, pan kho pi pa me. A cha ro twa ka cha tu ba ye thong ma le so yin na pe ngan pya ai chi, pe ngan pya ai na QC le ne thong pi pa me. Chu wa cha di chan di Stefan cho le kha ma so yin, yin nong wa cha ko mong cho le ma so yin, to QC ma thong ba ne pe ngan pya ai chi naw ne ba thong na phit ba de. Cho na khu naw bai ma so yin na QC le ba ya la pu kaung ne ne ba the la cha ba de. A the ma naw ta khu chan lo a cha do de lu wa da ta khu le shi ba de bya. To to mya mya mi ni cha ra ka di the ma chan lo black funny ka ba na. A chin ya da ne ne le ba bu lo ba de bya. To a lu myo chu chu chin chin le ne sa ra kha ma da le pu wi sa lo kaung na phit ba de. Ke naw ta khu ba so yin na cho di nyu di chao cho le ba. Nyu di a nat le tin ni ya me, mwe ni ya me.ယုတ်ဒီကပ်ပြီးစားရခါမှဆိုအဆက်ရလိုက်လေပါနေပဲအချို့ရအဆက်ရလာနည်းနည်းလေးရအချင်းရလာနည်းနည်းလေးပေါင်းနေမှသာလင်းပဲကိုမောင်ကျော်အရသာကိုရမှဖြစ်ပါတယ်ဗျာโอเคဒါဆိုပါဝါမီစီအားလုံးနဲ့မိတ်ဆက်ပြီးပြီးသွားပြီဆိုရင်တော့ကျွန်တော်စားပြီးမှပြင်ဆင်ရအောင်ကျွန်တော်စားပြီးပြင်ဆင်တော့မယ်ဆိုရင်အရင်ဆုံးကြိုဒီမှာချက်သားလေးကျွန်တော်စားပြီးတော့မှနေပေးကြမယ်โอเคဒါဆိုကြောကြက်ရင်ပုံလေးစားပြီးတော့မှဖြတ်ပေးရအောင်ကဲကြက်ရင်ပုံတစ်ခုပေါ့နော်ဒါကတော့120 gram လောက်ပဲရှိတယ်ကြက်ရင်ပုံလေးပေါ့ကဲဒါလေးကိုကျွန်တော်ယူလိုက်မယ်ကဲပြီးသွားရင်တော့ကျွန်တော်လှီးတဲ့ခါမှဆိုရင်လေးတော့အတုံးပုံစံမျိုးအတုံးချက်ချလှီးခြင်းနဲ့ဆိုလည်းရပါတယ် slide ပုံစံလှီးခြင်းနဲ့ဆိုလည်းရပါတယ်ဗျာတော်ပဲများကြောဒီမှာဆိုရင်တော့ချက်သားကိုသီးတဲ့ခါမှဆိုရင်တော့လေးတော့အတုံးဆက်ဆက်ပုံစံမျိုးကြီးသီးကြတာများပါတယ်။ဒါကကြောကျွန်တော်တို့ဒီ old school နီးလေးပေါ့နော်။ဟိုအရင်တုန်းကဆိုရင်တော့ချက်သားတွေအတုံးလေးတုံးနေပြီးတော့မှကြော်တယ်ပြီးတော့မှ sauce နဲ့ပြန်ပြီးတော့မှလှိမ့်ကြတယ်။ခုနောက်ပိုင်းကကြောပုံစံလေးလေပြောင်းလာပြီးဖြစ်တဲ့အတွက်ကြောင့်တို့ချိုးရကြတော့ slide ကိုမှနည်းနည်းထူးထူးလေးလှိလာကြပါတယ်။ Okay ဒါဆိုရင်တော့ချက်ရည်ပုံလေးလို့ပြီးသွားပြီ။ကဲပြီးတော့ဒီမှာချက်တောင်ပဲနေရှိမယ်။ Okay ဒါလေးကိုကျွန်တော်တို့အတုံးလေးတွေအနီတော်လေးစားပြီးတော့မှခုတ်ပြီးရအောင်။โอเคဆက်ရပြီမကန်လေးတွေမှာထည့်မယ်ကျွန်တော်စပြီးတော့မှအရာသာလေးနေပေးကြမယ်အရာသာနေဖို့အတွက်ကကျွန်တော်ချက်တဲ့ခါမှာအရာသာလေးလည်းစိတ်ဝင်သွားအောင်ကဲပြီးသွားပြီဆိုရင်တော့ကျွန်တော်တို့ချက်တဲ့ခါမှာလည်းမြန်ဆန်သွားအောင်အသားလေးရလည်းစီးစီးပပိုင်လေးဖြစ်နေအောင်လို့ကျွန်တော်ရသာနေပေးဖို့လိုပါတယ်အရင်ဆုံးကျွန်တော်တို့မှာစာလေးထည့်ပေးမယ်ငရုကောင်းမှုန်လေးဖြူပြီးထည့်ပေးမယ်ငရုကောင်းတဲ့ခါမှာဆိုရင်လည်း white pepper ငရုကောင်းဖြူနဲ့ black pepper နှစ်ခုရှိပါတယ်ဗျာကျွန်တော် black pepper ပုံကြီးကြိုက်ပါတယ်အနံ့ပုံမွေးတယ်အရာသာပုံပြီးတော့ရှိပါတယ်တရားလေးထည့်ပေးမယ်ပြီးရင်ကော်မှုန်လေးအနေငယ်ထည့်ပေးမယ်။ဘဲငံပြားရဲ့အချီသမေသာစုံလေးနဲ့၃ပုံတစ်ပုံ။ဘဲငံပြားရဲ့အနောက်သမေသာစုံလေးနဲ့၄ပုံတစ်ပုံလောက်ထည့်လိုက်မယ်။ပြီးရင်စီသမေသာစုံနဲ့တစ်စုံထည့်မယ်။နှမ်းစီမွေးနည်းနည်းလေးထည့်ပေးမယ်။ Okay ရပြီ။ခေတ္တလေးကိုကျွန်တော်တို့အရသာနှံသွားလို့နေပေးရမယ်။ Okay အရသာနှံသွားပြီဆိုရင်တော့ချက်သားလေးကိုကျွန်တော်အသီးနှံလှီးတဲ့ချိန်တည်းမှာရသာစိတ်ဝင်ပါအောင်လို့ခဏလေး၃မိနစ်ကနေ၅မိနစ်ကြာလေးနှက်ထားပေးရအောင်။โอเคပြီးသွားပြီဆိုရင်တော့ကျွန်တော်အသီးနဲ့နေစားပြီးတော့မှပြင်ဆင်ပေးရအောင်အသားလီတာဖြစ်တဲ့အတွက်ကြောင့်ဒီစနေတုံးလေးကိုကျွန်တော်ရေးဆေးပေးဖို့လိုပါတယ်โอเคဒါဆိုကျွန်တော်အသားလေးနှက်ထားပြီးဟောပါပြီစနေတုံးလေးဆေးပြီးသွားပြီဆိုရင်တော့ကျွန်တော်ပါဝင်ပစ္စည်းလေးဆက်ပြီးတော့မှပြင်ဆင်ပေးရအောင်အဲ့တော့ဒီထဲမှာဘာပါမှာလဲဆိုရင်တော့စီတပ်ဖို့တော့ကကြတော့ချက်သွုံဖြူလေးလိုမယ်โอเคချက်သွုံဖြူလေးကျွန်တော်တို့၅တက်၆တက်လောက်ယူလိုက်မယ်ကိုမောင်ကျော်မှာဆိုရင်ချက်သွုံဖြူလေးများမှသာလေအနံ့လေးမှွေးပြီးတော့မှစားလို့ကောင်းတာဖြစ်ပါတယ်အဲ့တော့ချက်သွုံဖြူလေးကိုဓာပြလေးရိုက်ပြီးထည့်ပေးရအောင်ကဲချက်သွုံဖြူပြီးသွားပြီဆိုရင်ဂျင်းလေးနဲ့ထည့်ပေးဖို့လိုပါတယ်ဂျင်းကိုကြတော့အချက်လေးတွေလီးလိုက်မယ်ပါပါလေးလီးလိုက်မယ်โอเคချင်းချက်လေးလည်းရပြီဆိုရင်ဒါလေးကိုလည်းပြီးမှဖယ်ထားလိုက်မယ်ကဲပြီးသွားရင်ချက်သွုံညီကဲချက်သွုံညီကိုကြတော့ကျွန်တော်တို့၈စိတ်စိတ်ပေးမယ်ကဲတစ်ချမ်းကို၄စိတ်နှစ်ချမ်း၈စိတ်โอเคရပြီကဲချက်သွုံညီအွယ်စားတိုင်းပဲကျွန်တော်ပါဝင်ပစ္စည်းအသီးညာလေးကိုဆက်ပြီးလီးပေးရမှာဖြစ်ပါတယ်โอเคအဲ့ဆိုရင်မုံလာဦးညီစားပြီးတော့မှလီးပေးရအောင်မုံလာဦးညီကိုလည်းကျွန်တော်စောစောချက်သွုံညီပုံစံမျိုးလေးပဲကျွန်တော်အတုံးလေးတွေလီးပေးအောင်ကျွန်တော်ဘာကြောင့်အရွယ်စားညီလီးလဲဆိုတော့ချက်တဲ့ခါမှာသူကအချက်လည်းညီသွားမယ်စားတဲ့ခါမှာဆိုရင်လေစားတာလဲကူပြီးတော့မှပုံစံလေးလည်းလှနေအောင်လို့ကျွန်တော်ဒီပုံစံမျိုးလေးပုံစံတူးလေးလီးပေးတာဖြစ်ပါအဓိကကျတော့ကျွန်တော်ချက်တဲ့ခါမှာမြန်မြန်ဆန်ဆန်နဲ့ချက်လွယ်အောင်လို့ပုံစံတူးလေးလီးပေးတာဖြစ်ပါတယ်ပူစားပဲလေးရှိမယ်ကဲနောက်ကအညာလေးတွေကိုချွေပြီးတော့ထုတ်လိုက်မယ်ကဲပူစားပဲကိုလည်းကျွန်တော်တို့အနေတော်လေးတွေ
လာတော့လို့လီးပေးလိုက်မယ်ပြီးတော့အကျွန်တော်ရွှေပဲသီးလေးရှိပါတယ်โอเคရွှေပဲသီးလေးကိုကြတော့ချမ်းလေးချမ်းလိုက်မယ်โอเคပြီးတော့အရင်တော့ကြော်ဒီမှာတန်းကိုပဲရှိပါတယ်တန်းကိုပြီးကိုလေးနေတော့လေးလေးပေးမယ်ချက်ဆိုရင်တော့ကြော်ဒီမှာပေါင်ပြီးစီးရီယာကျွန်တော်များပြီးသွားပြီခဲပြီးသွားပြီဆိုတော့အရင်ဆုံးတော့စက်ပြီးတော့လောက်အောင်မှာကျွန်တော်ဆော့စ်လေးစားပြီးတော့မှပြင်ဆင်ပေးရမှာဖြစ်ပါတယ်ဒီဝ
ခရူးစီထွေသားဆုံးလေးနဲ့ဇုံဝက်လောက်ဇုံဝက်ကြော်ကြော်လေးထည့်လိုက်မယ်သုံးပုံနှစ်ပုံလောက်ထည့်လိုက်မယ်ပြီးလက်ဖန်ဒီကရှာလကာကြီးအမေရောင်ပါဒါလေးကကြတော့ထွေသားဆုံးလေးနဲ့လေးပုံတစ်ပုံလောက်ပဲထည့်လိုက်မယ်โอเคပြီးတော့ဒီထဲမှာဘာဆက်ထည့်မှလဲဆိုရင်တော့တခြားလေးတပည့်ဆုံးလေးနဲ့တဇုံဝက်လောက်ထည့်လိုက်မယ်ငေးကောင်းမှုတ်အနေငယ်ထည့်မယ်စားလေးအနေငယ်ထည့်မယ် ပြီးတော့ကျွန်တော်ရေးအနေငယ်ထည့်ပေးရအောင်ရေးလေးကကျွန်တော်ထမင်းစားဆုံးလေးနဲ့နှစ်ဆုံးလောက်ဆိုရင်ရပါပြီပြီးတော့ကျွန်တော်တို့ကော်ရီလေးအနေငယ်ဖြော်ထားပေးရအောင်ကိုမောင်ကျော်မှာတချို့ကကျွန်တော်ကော်ရီမသုံးဘဲနဲ့ဒီတိုင်းလေးချက်ချက်လေးရှိပါတယ်ချို့ကကျွန်တော်ကော်ရီလေးနည်းနည်းလေးထည့်ပြီးသုံးတာရှိပါဒါပြည့်တဲ့လေးစိတ်ကြိုက်ပါဘိုးရင်တော့ဒီမှာဆိုရင်တော့ကော်မုတ်လေးကော်ရီလေးသိပ
တော့ QC ဟင်းလေးလိုမျိုးကော်ရွှေရွှေမဟုတ်ပါဘူးစီလေးနဲ့ဒီအသားလေးမှာအရသာနှံ့ပြီးလုံးနေအောင်လောက်ပဲသုံးတာမှဖြစ်ပါတယ်โอเคဒါဆိုရင်တော့အားလုံးဆုံးသွားပြီကဲဆုံးသွားပြီဆိုရင်ချက်သားလေးရလာနှံ့ပြီးသွားပြီဆိုရင်တော့ကျွန်တော်စပြီးမှချက်လို့ရပြီအရင်ဆုံးကျွန်တော်စပြီးတော့လောက်အောင်မှာကြောက်ဒီကောင်းမောင်ကြောင်မှာဆိုရင်ချက်သားကိုကျွန်တော်စီထဲမှာနေငယ်ကျွတ်ပြီးတော့မှကြက်သွားအောင်လို့ကြော်ပြရမှာဖြစ်ပါတယ်ပြီးတော့ဒီနယ်လေးထည့်ပြီးကြော်မဲပြန်ဆဲမဲပြီးတော့ဆော့ဆော့ sauce နဲ့ဒဲဦးထဲမှာမြင်းမြန်းဆန်းဆန်းမိပြပြင်းနဲ့လှိမ့်ပြရမှာဖြစ်ပါတယ်ဒါမှလည်း stir fry method ကိုရမှာဖြစ်ပြီးတော့မှအနံ့ရတာကောင်းနေမှာဖြစ်ပါတယ်အဲ့တော့အရင်ဆုံးကျွန်တော်လောက်အောင်မှာချက်သားကြော်ဖို့တက်ကိုစာပြီးပြင်ဆင်ပေးရမယ်โอเคစီလေးထည့်ပြရအောင်ကျက်သားကိုကြော်ရဲခါမှာဆိုရင်စီအရင်ပူနေစရာမလိုပါဘူးဗျာစီလေးတောင်းတန်းပူနေပြီဆိုရင်တော့ရပါပြီဖြစ်နိုင်မယ်ဆိုရင်တော့160နဲ့180ဂျီဂရီကျားတော့ရောက်သွားပြီဆိုရင်တော့ရပါပြီဗျာโอเคစီပူလာပြီဆိုရင်ကျွန်တော်ကျက်သားလေးစားပြီးတော့မှကြော်ပြရအောင်ကျက်သားကိုကြော်ရဲခါမှာဆိုရင်သူစီမများလေးနဲ့အကျက်ညီသွားအောင်အရောင်လဲညီသွားအောင်ကျွတ်သွားအောင်လို့ကြော်ပြရဖြစ်ပါတယ်ဒါပေမဲ့ကျွတ်အောင်ကြော်ရဲခါမှာဆိုရင်လည်းကျွန်တော်လုံးဝကျက်သားမာပြီး၆ပြီးမှကျွတ်သွားအောင်ကြော်စရာမလိုပါဘူးဗျာမာပြီး၆ပြီးကျွတ်သွားမယ်ဆိုရင်အပြင်ကဆော့ဆင်ဘလောက်ပဲလိမ့်လိမ့်အရသာမရှိတော့ပါဘူးအဲ့တော့ကျွန်တော်ဒီမှာတော့ကျက်ပြီးပေါ်ရင်ကြော်လေးတင်းပြီးတော့မှနည်းနည်းလေးကျွတ်သွားပြီဆိုရင်တော့ရပါပြီโอเคအခုဆိုရင်ဒီမှာကျွန်တော်ကျက်သားလေးကဲပေါ်ရင်ကြော်လေးတင်းပြီးတော့မှအရောင်လေးလာနေပြီဒါဆိုရင်တော့အတွင်းထဲမှာလည်းကျက်နေပြီကဲကျက်နေပြီဆိုရင်ဒါလေးကိုကျွန်တော်တို့စီတွေကနေပြီးတော့မှမဆယ်ကင်လေးမှာတစ်ခုလိုရှိပါတယ်အဲ့ပါလေဆိုရင်ဆော့ဆော့ပြင်ထားတဲ့အသီးနှံလေးရှိပါတယ်အဲ့အသီးနှံလေးတွေကိုထည့်ပြီးတော့မှကျော်ပြအောင်ဖြစ်ပါတယ်နောက်ဆုံးပြီးတော့ဒါလေးကိုကျွန်တော်တို့စီထဲမှာထည့်ကျော်ရခါမှာပြောဆိုရင်တော့ तू อ่ะအသီးနှံလေးတွေကျွတ်သွားမယ် तू စီနဲ့အထက်မှာတစ်ချဲလေးကျော်ရတာဖြစ်တဲ့အတွက်ကြောင့်တဝက်လေးကျသွားမယ်ဆော့ဆင်ပြင်နေတဲ့ခါမှာဆိုရင်အသီးနှံလေးလုံးဝကျသွားမှာဖြစ်ပါတယ်ဗျဟုတ်ပြီဒါဆိုအသီးနှံလေးထည့်ပြီးမယ်အသီးနှံလေးထည့်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့စက္ကန့်30လောက်လေးပဲမှွေပေးဖို့လိုပါတယ်โอเคအခုဆိုရင်အသီးနှံလေးတွေရတယ်စိမ့်ပြီးတော့မှအရောင်လေးတက်လာပြီโอเคဒါဆိုရင်တော့ကျွန်တော်တို့စကားလေးနဲ့ဆယ်ပေးရအောင်အလေးကိုစီလေးစစ်ထားလိုက်မယ်။ကဲပြီးသွားပြီဆိုရင်တော့ဒီအိုးထဲမှာပဲကျွန်တော်တို့ဆက်ပြီးတော့မှချက်ပြလို့ရပါပြီ။ကဲဒီကောက်ကြောက်ကြောက်မြန်မြန်ဆန်ဆန်ချက်ဖို့လိုပါတယ်။မီးပြင်းပြင်းလေးနဲ့ကျွန်တော်မြန်မြန်ချက်ပြရအောင်ဖြစ်ပါတယ်။ကဲဆော့ဆော့ကချက်သားကြော်ထားတဲ့စီလေးတွေကိုပြန်သုံးပေးမယ်။ကဲမီးလေးလျှော့ပြီးတော့ဒီထဲမှာအရင်ဆုံးပါထဲမှာလဲဆိုရင်တော့နူစည်းကြောက်လေးတွေထည့်ပြီးတော့မှအနံ့ရအောင်လို့ကျွန်တော်တို့နည်းနည်းလျှော့ပေးမယ်။ပြီးရင်ဒီအိုးစီလေးထည့်ပေးမယ်။ကဲညဒီကြောက်လေးရဲ့ကျွန်တော်တို့ဒါခင်းပွဲမူတည်ပြီးတော့မှကျွန်တော်ကြောက်ကြအတောင်အရှည်လေးတွေအချောင်းလေးတွေကိုကျွန်တော်သုံးထားဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီထဲမှာဆိုရင်တော့12တောင်းလောက်ကျွန်တော်သုံးထားဖြစ်ပါတယ် POC ရဆိုရင်တော့ကျွန်တော်ဒီမှာ80 gram လောက်ထည့်ထားပြီးတယ်နံပွဲလိုက်ဆိုရင်တော့ကြက်သွုံဖြူနဲ့ဂျင်းလေးနဲ့ထည့်ပြီးတော့မှစီးတတ်မယ် Okay ပြီးမြင့်လိုက်တော့မယ်ပြီးစောစောပြင်ဆင်ထားတဲ့ကြက်သားနဲ့အသီးနှံလေးတွေကိုထည့်လိုက်တော့မယ်ဒီတော့မီးပြင်းလေးနဲ့အိုကင်းမှုလေးတက်ပြီးသွားပြီဆိုရင်တော့ဆော့ဆက်ထားတဲ့ဆော့ရှိပါတယ်ကဲဆော့လေးထည့်ပေးရအောင်ဆော့ထည့်ပြီးသွားရင်ရေလေးနည်းနည်းလေးပဲဒီဆော့ကွက်လေးကိုချင်းပြီးတော့ထည့်ပေးမယ်
Okay, biar no, jono lo kori le, ni ngan cepi ya. Shorthai kori le si barai. Kita lihat jono ni le cila mesu no jawab aja. Kepada dia, ni tu dia tempat dia ule. Yang sana lekut dah barai. Kali soin no, biar biar me, pakai ni cepi jono ya barai. Kepada dia, ni tu dia tempat dia stay friendly ya soin. Kita ule yusin pun lekut biar ma, ni aja dah ni dia soin dah barai. ကတားဆိုရင်တော့ကျွန်တော်ကဒါလူလေးယောက်စားပေါ့နော်ပြီးသားသူစားဖို့တပုံစံမျိုးလေးကိုပြင်ဆင်ပြခဲ့ပြီးတာဖြစ်ပါတယ်။ကြည့်ပြီးတော့များလေလူနေထားပေါ့ပေါ့ဘီဆိုမူတီပြီးတော့မှအရှာဓာရီရယ်ပါဝင်တဲ့အချိုးစားတွေကိုပြောင်းလဲပြီးတော့မှပြင်ဆင်လို့ရပါတယ်။ဟုတ်ပြီခုဆိုရင်တော့ရလာရှိလာတဲ့စတေဖရိုင်းကြတားကောင်းမောင်ကျော်လေးပြီးသွားပါပြီဗျာ။ကဲဒီနေ့တေးစွင်တို့1 to 1 စီစဉ်ကနေတင်ဆက်ပ